စကိုင်းတိုင်းဒေသကြီးမုံရွာမြို့နယ်မှာကျောင်းဆရာမတအူးကိုလူသုံးဦးကတနက်ပြချင်းချောက်ပြီး၎င်းရဲ့မောင်ဖြစ်သူကိုတနက်နဲ့ပြက်ခတ်ခါမော်တော်ယာဉ်တစ်စီးဆိုင်ကယ်တစ်စီးနဲ့ရွှေတွေတွေယူဆောင်သွားကြောင်းသတင်းရရှိပါရယ်။ဇွန်လ4ရက်မိုးလယ်3နာရီခွဲမှာစကိုင်းတိုင်းဒေသကြီးမုံရွာမြို့နယ်အောက်ချမ်းသာရပ်ကွက်မှာနေထိုင်တဲ့အသက်59နှစ်အရွယ်ကျောင်းဆရာမဖြစ်သူဒေါ်ရီရီလှိုင်းဟာအိုးဘိုတောင်ရက်မှာရှိတဲ့အခြေခံပညာအထက်တန်းကျောင်းကွက်ကနေ၎င်းရဲ့နေအိမ်ကိုအင်းဆိုင်အမျိုးအစားမော်တော်ယာဉ်နဲ့တအူးရဲပြန်လာစဉ်နေအိမ်ရှိအရောက်မှာလူသုံးကဆိုင်ကယ်တစ်စီးနဲ့ရောက်ရှိလာပြီးတနက်ပြချင်း6ခါ၎င်းရဲ့မောင်ဖြစ်သူအသက်40အရွယ်ဦးကျော်စွာလှိုင်းကိုတနက်နဲ့ပြက်ခတ်ပြီးအဆိုပါမော်တော်ယာဉ်တစ်စီးရွှေဆွဲကြိုးနှစ်ကုန်ရွှေလက်စွပ်တစ်ကွင်းရွှေလက်ကောက်တစ်ကွင်းနဲ့ကလစ်အမျိုးအစားဆိုင်ကယ်တစ်စီးတို့ကိုလူရက်ယူဆောင်ထွက်ပြေးသွားခဲ့တဲ့အတွက်ဦးကျော်စွာလှိုင်းမှာတီထိမှန်တရားရရှိခဲ့ပြီးစေကူတာနိုင်ရေးမုံရွာမြို့ပြည်သူ့စေယုံကိုပို့ဆောင်ထားရှိခဲ့ရတယ်လို့သိရပါဗျ။အထက်ပါဖြစ်စဉ်မှာပအဝင်ပတ်သက်သူတွေကိုဖော်ထုတ်ဖမ်းဆီးပြီးဥပဒေနဲ့အညီထိရောက်စွာအရေးယူနိုင်ရေးစုံစမ်းဖော်ထုတ်လျက်ရှိရလို့သိရပါဗျ။